တို့ဘာပြီးပြီးခဲ့တဲ့အစိုးရအဆက်ဆက်လက်ထက်မှာဒီမွေးစေဝါပြဿနာနဲ့ပတ်သက်ပြီးတော့ရှောင်းလီဝေးဝေးမွေးစေဆိုတာတွေမွေးရမှန်မြစန့်ကျင်ကြဆိုတာတွေရောမွေးကင်းစင်မြန်ပြည်တွင်ဆိုတာတွေရောစောင်းပုတ်တွေစောင်းပုတ်တွေတော်တော်ကိုတွေ့ခဲ့ရပါပြီတကယ်တမ်းတကယ်အချိန်တွေဘယ်လိုလဲဆိုတာသိရအောင်ဒီမွေးစေနဲ့ပတ်သက်ပြီးတော့ဆွေးနွေးသုံးသပ်တင်ပြမယ်ဒီ debate အစီအစဉ်ဖြစ်ပါတယ်ကျွန်တော်တန်ဝင်းထပ်ပါခင်ဗျာဆက်ဆက်ကအစိုးရတွေခေါင်းကြိုက်စရာဖြစ်ခဲ့တဲ့ဒီငွေစေဝါပြဿနာဘယ်တော့လဲဘယ်လိုအခြေအနေလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးသုံးသပ်တင်ပြဖို့ဖိတ်ကြားထားတဲ့သူတွေနဲ့မိတ်ဆက်ပေးခြင်းပါတယ်ဒီပြည်ရေးဝန်ကြီးဌာနကငွေတက်ဖွဲ့စု42ကတက်ဖွဲ့စုမှုရဲမှုထင်ပေါင်းသိဖြစ်ပါတယ်ဟုတ်ပါတယ်ဒီနောက်တစ်ယောက်ကဒီလက်ချမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးဆိုင်မောင်တင်ဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့နောက်တစ်ခါဒီငွေစေမြန်မာနိုင်ငံငွေစေဝါစန့်ကျင်ရေးတင်ရဲ့ဒုတိယဥက္ကဋ္ဌဘောမခဒေါက်တာခမောင်ကြီးဖြစ်ပါတယ်နောက်တစ်ခါဒီမွေးဆေးဆွဲယောဂကုသရေးစီမံချက်ကစီမံကိန်းမန်နေဂျာဖြစ်တဲ့ဒေါက်တာလာထေပါမွေးဆေးဝါပြဿနာကိုကျွန်ခေဆိုရဆက်ဆက်လဲမျိုးမျိုးစုံတွေ့စားခဲ့တယ်တွေ့ရပါတယ်နောက်တစ်ခါ2014မှာမွေးကင်းစင်ဆိုပြီးတော့စီမံကိန်းတွေချခဲ့ရတယ်ကြားရပါတယ်နောက်တစ်ခါထပ်ပြီးတော့တက်တန်းတွေ့ရတယ်ကြားရပါတယ်15နှစ်နဲ့မလုံလောက်ခဲ့တဲ့အချိန်တွေဆရာရှင်းပြလို့ရပါဘာမှဘင်းထုတ်လို့မှုဒုတိယအများဆုံးနိုင်ငံဆိုပြီးတော့အာကြောက်ရတယ်လူတွေသိတယ်ဒီထဲမှာလဲ topic ထဲမှာလဲအဓိကပါတာဟုတ်အဲ့တော့ပထမဆုံးနိုင်ငံကအာဖဂန်နစ္စတန်သူကကမ္ဘာဘိန်းထုတ်လုပ်မှုရဲ့89ရာခိုင်နှုန်းအဲ့ဒါကျွန်တော်ပြောတာမဟုတ်ဘူး border report ရာပြောတာဟုတ်ကျွန်တော်နိုင်ငံဒီ 9% เนาะကမ္ဘာတကမ္ဘာလုံးရဲ့ 9% ဆိုရှိပါတယ် other country က 4% ပါပြောရအောင်ဟိုကူမီတန်ပါတီရဆတူပြီးမှရေဒေါ်လာချင်းတဲ့အတွက်ကျွန်တော်နိုင်ငံမှာအခြေဆွဲတယ်ဆိုင်းမြေပွဲမှာပြီးတော့တက်မလို့ကစစ်စင်မျိုးနဲ့တိုက်ထုတ်တယ်ဖော်ပါတာအဲ့ဒီထက်မှမှတစ်ခါထက်ပြီးတော့နော်ဒီဘက်ကရှမ်းဘက်ကနော်သူ့ဖွဲ့စည်းတွေနဲ့တစ်ခါထက်ပေါင်းပြီးတော့မုံထိုင်းအာမေဆိုတည်လိုက်တယ်အဲ့ရလေဒီလိုပဲလုပ်တာသူတို့ရဲ့နော်ဖန်အတွက်လက်နက်အတွက်ဟလာစာဝန်တွေအတွက်ဒီလိုပဲလုပ်တာအကုန်လုံးတော့မဟုတ်ပါဘူးနော်သူ့ပေါ့နောက်ကဘေးဆက်တောင်သူဘေးဆက်တောင်သူရဲ့အင်ကမ်ဘယ်သူပေးမှာလဲဒီဟောင်ဆပ်စတီကျူလုပ်ဖို့ဟိုတော့တရုတ်ကလည်းလုပ်ဘူးတယ်ကြံနေဒီသေးသေးနဲ့မင်းတို့ကန့်ညီတဲ့ကြံထွက်တယ်ကြံအများကြီးထွက်တယ်ဘလော့ထိထက်လုပ်ပေးဆိုတော့ကြားဆိုင်အောင်မှတယ်ပဲဒီကဈေးွက်မရှိဘူးဘလို့မမွယ်ဘူးအခုတခါအစားအသောက်သူနဲ့เนาะဈေးတန်ဖိုးကြည့်ပါဆိုတော့ဒီနယ်မျိုးစီတွေပေးတယ်ဂျိုးနိုင်ငံတွေကပေးတဲ့အခါကျဒီသင်းနဲ့ထွက်သွားကြည့်ဈေးွက်မရှိဘူးဗမာပြည်ကဒုတိယအများဆုံးဆိုပေမဲ့ပထမဆုံးလည်းဖြစ်ချင်းဖြစ်နိုင်တာအများဆုံးလည်းဖြစ်ချင်းဖြစ်နေတက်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 လည်းဖြစ်ချင်းဖြစ်နေတယ်ကိန်းကလန်းတွေကအမျိုးမျိုးအဖော်ဖော်ဖြစ်ကောင်းဖြစ်နိုင်တဲ့သဘောကိုကျွန်တော်တို့တွေ့ရဆရာအဲ့လိုမျိုးသုံးသပ်လို့ရတော့ရတယ်ကိုကျွန်တော်ကအကုန်လုံးက data ကလိုက်ကောက်လို့ရမှာပါမလက်လက်ကင်ဖွဲ့စည်းတယ်ရှိတယ်ဟုတ်ကဲ့ဟုတ်ကဲ့အစုံသားပေါ့နော်အဲဒီစုံတဲ့နေရာမှာအဲ့လိုဖြစ်တယ်ဆိုတော့ကျွန်တော်တို့မသိဘဲနဲ့ဒုတိယအများဆုံးဘိန်းထုတ်လို့သူကပထမအများဆုံးဖြစ်နေနိုင်ဘူးလားလို့ကျွန်တော်မင်းရောဒီ business အရာကြည့်မယ်ဆိုတော့87နဲ့9ဒီနော်ဘလောက်ပဲကွယ်လွယ်ကွယ်လွယ်ပထမတော့ဖြစ်နေတာရှမ်းပြည်နယ်မှာနော်ဘဲစားမြို့နယ်မှာဟုတ်ကဲ့နေရတယ်ကြီးပင်းရတဲ့ခါမှာကျွန်တော်ကြီးပင်းတာတမယမှာတွေ့တဲ့သဘောအရဆိုလို့ရှင်မြင်းနေလာတာများလာတာနဲ့ပတ်သက်ပြီးဘယ်လိုပြောနိုင်လဲအဲတောင်ကြီးမြို့ကနေပြီးတော့ကျွန်တော်တို့လွေလင်ကိုသွားလို့ရှိရယ်အဲထမ်ဆန်းအကူဆိုတာရှိတယ်ထမ်ဆန်းအကူစီရှိတယ်အဲဖျားလို့ပေါ့အခုတော်တော်လေးစီကားတယ်နိုင်ငံခြားဧည့်တွေလည်းရောက်အဲဂူလေးကြော်သွားတိုင်းလို့အဲတန်းဟိုပါပင်လုံမြို့ရဲ့တောင်ဘက်ကြော်အဲဘက်ကိုကြည့်လိုက်ရှင်တောင်ထဲကတောင်ကတုံးတွေဖြစ်နေပါဟာတောင်ကတုံးဖြစ်လာတယ်ဆိုတော့ဘိန်းခင်းတွေပို့လာတယ်ပေါ့ငငယ်ရက်ဖြတ်တန်းလာတဲ့အစိုးရတွေဆိုးရတွေပြောင်းလာတဲ့ချင်းနေတဲ့နှိုင်းရှင်မယ်ဆိုရင်ပေါ့အဲအားလုံးကိုလွမ်းခြုံပြီးတော့ကျွန်တော်မပြောနိုင်ပါဘူးကျွန်တော်မြင်နဲ့တွားတဲ့ရည်ရည်တာတွေမှာပူလာတာတော့သိကြတယ်။ဝိစေဆွဲသူတွေနဲ့ဆရာတို့ရင်ဆိုင်ရတဲ့အခါမှာအခုတိုးလာတယ်ပြောနိုင်လားရော့လာတယ်ပြောနိုင်လားဆရာတို့နှစ်တွေနဲ့ရှင်ကြည့်မယ်ဆိုလို့ရှင်။လက်တွေ့လုံနေဒေါက်တာဦးလှထေးကပို့ပြီးတော့ဆွေးနွေးနေပါလေ။အစကားတဲ့စီမံကိန်းကိုကျွန်တော်တို့က9နှစ်နဲ့ကန့်ပြီးတော့တင်ပြရရှိပါတော့။ဟုတ်ကဲ့။ဆွေးနွေးကိန်းကဏ္ဍအရဆိုရင်တော့ဒီပြီးခဲ့တဲ့9နှစ်ကပထမ9နှစ်စီမံကိန်းဒုတိယ9နှစ်စီမံကိန်းရဲ့လူနာဥယေပေါင်းနဲ့တွဲညီနေနည်းနည်းတော့ပို့တယ်အခုတပြင်ထရိုင်းနေရတော့စိတ်ကြွယူသူစီတူလာတယ်ဆရာတို့ကစေယုံရောက်မလာတဲ့သူဆိုရင်ဆရာတို့ကဲကဲနဲ့ဝင်တော့စေယုံရောက်မလာရင်မဝင်ဘူး community ထဲမှာတချို့ကရှိနိုင်တယ်ဟုတ်ကဲ့ကျွန်တော်တို့ဆိုလိုတာကကျွန်တော်တို့ရ data ကြီးဒီ hospital data တွေတခုတော့တပီလုံး represent မဖြစ်ဘူးဟုတ်ကဲ့ဝိဇူဝပြဿနာဗမာပြည်တခုလည်းပြဿနာမဟုတ်တကဘာလုံးပြဿနာဖြစ်တယ်တ
ျွန်တော်တနိုင်ငံတွေကဒီလိုလုပ်လို့မရအောင်နိုင်ငံပေါင်းစုံပေါင်းပူးပေါင်းလုပ်ရတဲ့ဟာတွေရှိပါတယ်ရထားချက်တွေ target တွေရှိပါတယ် UN Assembly ရဲ့ target ရှိပါတယ်လူရည်စေဆွေးခြင်းဆိုတာကြိုတင်ကာကွယ်ကုသနိုင်တဲ့အရာဒါကျွန်တော်တို့ရဲ့ပိုင်းအရင်ဆုံးကမြင်တဲ့အမြင်ပေါ့ပြည်သူမှုတွေများခဲ့ကြတယ်နော် social problem တွေများတော့ဒါလူမှုရေးပြဿနာဟုတ်လားဒါ moral ပေါ့ဇာတိတာပိုင်းဆိုင်ပျက်စီးတာအဲ့လိုမြင်လာအခု disease ပေါ်တယ်နဲ့သွားတယ်လူရည်စေဝါစံကြီးအသင်းကဒီဘက်တက်တမင်းထုတ်လုံးဖို့ဘာဒီကအာဆီယံထဲမှာအများဆုံးလို့လည်းပြောကြတာတွေရှိတယ်ကျွန်တော်1980တတော်ဆီယံဝန်ဘဝနဲ့ဒီမွေးရေးစစ်ဌာနစရောက်ပြီးလုပ်တဲ့အချိန်မှာကျွန်တော်တို့ဌာနမှာဘိန်းဖြူပဲပေါ့ဘိန်းဖြူပဲအများဆုံးပေါ့ခုနတည်းကမှာ95လောက်ကဘိန်းဖြူပဲနောက်ပြီးတော့88ဒီပဲခက်ပေါ့နော် meth amphetamine ဆိုတဲ့ဒီ WYR ဒါအဲ့နာတရင်သားတွေမှာဆိုတဲ့အလုံးတွေ့ပါတယ်ဟိုတပြားတပြားမိတာမဟုတ်ပါဘူးတန်းနဲ့ချီမိတာအဲ့ထူးခြားမှုတကူကသူကလွယ်ကူတယ်တန်ရလွယ်တယ်လုံးဝလွယ်တဲ့အခါမှာလူငယ်တွေစီရောက်တာလေလွယ်သွားတယ်လူငယ်တို့ကဒီတက်ကြွချင်းကိုကြိုက်တာဟုတ်ဒါလူငယ်ရဲ့သဘာဝပေါ့ဒီခါမှာဒီစိတ်ကြွစီသုံးစွန့်မှုကကျွန်တော်တို့ပုံတွေ့လာတယ်ခုစိုးရတဲ့ထက်ပါဒီစိုးရတဲ့ထက်မှာဟိုနာမည်ကောင်းရတဲ့ဟာလေးတွေရှိပါတယ်ဒါပေမဲ့ဒီမွေးစေဝါနဲ့ပတ်သက်ပြီးတော့နာမည်ကောင်းရမဲ့အခြေအနေရှိတာကျွန်တော်တို့ကအောင်မြင်တယ်လို့ဒီကလေးလုပ်လို့ရတာပဲသဘောပေါက်တာဒါပေမဲ့မဟုတ်ဘူးတကယ်2000ဒေါ်မှာကျွန်တော်တို့ကပြန်ပြီးတော့เนาะ research လုပ်လိုက်တော့ research လုပ်တာဆိုတာလဲကျွန်တော် UN လို့ဖွဲ့စည်းပြီးတော့လုပ်တာပါအဲ့တော့ brain site တဲ့အေက5000ကျော်လောက်ကျန်နေတယ် header 5000ကျော်လောက်ရှိတယ်မပြောက်တော့ကျွန်တော်မပြောက်တဲ့ဟာကြီးဒီစီမံကိန်းကြီးရက်ပြီးတော့เนาะ PP ဆိုပြီးတော့ short လုပ်လို့မရအောင်အရေးကြီးဆုံးခက်ခဲပြီးရှိပါဘောเนาะအရေးကြီးဆုံးပါလို့ပြောတယ်အရေးကြီးဆုံးကတော့ alternative development ခေါ်တဲ့ AD project ပေါ့သူအစားထိုးဒီနေ့ဆက်ပြီးစားတို့ဖွင့်ပြီးဒီဘိန်းလုံးဝမဆက်တော့ဆိုရင်မလုပ်နဲ့အသက်မိုးဝမ်းဝမ်းကြောင့်မလုပ်ပေးနဲ့အဲ့တော့ကျွန်တော် local funder လည်းမရနိုင်ဘူးအဓိကပြောလို့ကလော်တလုံးရှင်းနေတဲ့ခါကျတော့ဆရာတို့မှကျတော့ပို့ပို့ပြီးတော့ခုကိုတော့ပြင်ထားမယ်တဘောဖြစ်နေမြွေစေဝါတိုက်ဖြစ်ရတာဒီလေတင်းတင်းမှောက်ထားတဲ့အာယူညှက်ရတယ်သူတစ်ဖက်ကိုဆရာညှက်ထလိုက်တစ်ဖက်ကဖောက်လာကျွန်တော်တို့ကဘိန်းတို့ဘာတို့တိုက်ထုတ်လိုက်တယ်ဟိုဘက်ကမြင်းစည်းပြဿနာတက်လာအဲ့ဒါလည်းပဲလုံးလေချာလေဖြစ်နေတော့မလားဒီဘယ်သူများဘေးကုန်းထုတ်ချင်ပါလဲdrug free 2015ဆိုပါ target ထားတယ်ဟုတ်ကဲ့ဒါပေမဲ့ဒီ target ကအချိန်တွေကဘယ်လိုဖြစ်လာမလဲနောက်ဆုံး9နှစ်မှာ9နှစ်မှာလူနာတွေကဟိုအရှိ9နှစ်နှစ်ကြိမ်တဲ့ပေါင်းလိုက်တာတဲ့ပုံများနေတယ်လို့တွေ့တယ်ဟုတ်ကဲ့ဒါ public health point of view ကြည့်မယ်ဆိုရင်တော့နှစ်ခုဖြစ်နိုင်တာပေါ့နော်တခုကလူနာဝကမူရစ်ဆေးတုံးတဲ့လူများလို့လူနာတက်လာနောက်တခုကဟိုအရှိဟို5 years 2 term ကလူနာတွေကဟို awareness မရှိတော့မလာရဲတဲ့အတွက်ကြောင့်များနေနေလားအခုမှလာခြင်းတဲ့အတွက်ကြောင့်ပဲများနေလားဟုတ်တယ်ဟုတ်ကဲ့ခုဒီဘက်နောက်တစ်ယောက်ပြောရမယ်ဆိုလို့ရှိရင်တရင်းစာမှာကြည့်မယ်ဆိုလို့ရှိရင်ကျမတို့ရှမ်းပြီးကချင်ပြည်တော်မကတော့ကျမတို့တနိုင်ငံလုံးမှာခုနှစ်တိုင်းခုနှစ်ပြည်နယ်လုံးမှာကျမတို့မူရစွာပြည့်နှံ့နေပြီလို့ကျမသိရပါတယ်ခုနပြောမူရစေးဆွဲဆိုတာအဖက်ဖက်ကလာတာဗောနော်အဖက်ဖက်ကလာတာဒါပေမဲ့ခုနပြောကျမတို့အဖက်ဖက်လာတဲ့အပေါ်မှာကျမတို့ကဘယ်လိုကာကွယ်မလဲကျမတို့တိုင်းရင်းသားတွေကျမတို့ပြည်သူလူထုတွေကိုဘယ်လိုကာကွယ်မလဲအခုဆိုမူရစေးဆွဲကုသတဲ့စည်းရုံးတွေကျမတို့စီမံအများကြီးဖွင့်ထားပါပြီဖန်စီအဖက်ကလည်းဟိုဥပဒေနဲ့တိတိကျကျဗောနော်ကျမတို့လို့ပါတယ်ဒါပေမဲ့တချို့နေရာမှာသူတို့မလုံနိုင်ချာပါဘူး။ဘာဖြစ်လို့လဲဆိုတချို့အရင်ချင်းကိစ္စ policy ဘိုင်းကိစ္စမှာသူတို့မှမဝင်နိုင်တဲ့အနေအထားမျိုးရှိပါတယ်။ဒါကြောင့်လို့သူတို့ဝင်နိုင်တဲ့အနေအထားဖြစ်လာမယ်။နောက်ဆရာတို့ကလည်းဒီလိုစူးစမ်းမယ်ဆိုလို့ရှိရင်နောက်ကျရင်တော့ကျမတို့စီးဆွေးရဲ့ပြဿနာဟာရှော့သွားနိုင်ပါလိမ့်မယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့မလုံနိုင်ချာပါဘူးလို့ပြောရတဲ့အခြေအနေကလေနေရာတော်တော်များမှရှိလား။စနစ်တွေပေါ့နော်အစိုးရတဲ့စနစ်တွေနဲ့ပြောင်းလာတော့လေကျွန်တော်ဒီ transportation တွေမှာအားလုံး easy ဖြစ်လာတယ်။ဒါကားတွေဟိုလုံးလုံးဆင်းပြီးတော့မှတ်ပုံတွေမပြရဘူး။အဲဟိုဆရာဆရာဖွေးဂိတ်တွေမရှိတော့ဘူး။အရန်ချုံးမွေတယ်မြန်လည်းမြန်တယ်။ခီးသွားရေချုံးမွေဆိုလို့မွေးဆိုရလဲချုံးမွေ။ကျွန်တော်တို့ကအဲ့ဟာကို surprise နော်ဖမ်းလာတော့မိတယ်အများကြီးပဲ။ surprise မဖမ်းနိုင်တဲ့အချိန်အများကြီးလွတ်တယ်။ဟိုလုံးကကျွန်တော်တို့ site ကနော်ဒီ reduce လုပ်တာကျွန်တော်က law enforcement site ပဲနော်supply ကို reduce လုပ်တာထုံးလို့မှုကိုဆော့ချတာ demand ကို reduce လုပ်နေတာ educational trainee တွေသိမရှိဘူး demand ကိုအဲ့ဟာဒါနဲ့တဲ့အတွက်
ကလေးတယောက်ကဂျန်နယ်ကလေးတယောက်ကိုမင်းတရတောက်ကြည့်ရမ်းလမ်းနဲ့ရမ်းကလို့ရတယ်ဆိုတဲ့စကား तू ကအောင်မြင်တယ်တီတူတော်ကရောလည်းလည်းအထောက်အကူရှိဘူးလို့ဆရာထင်လားတီတူတွေကိုအသိပညာအသက်ပညာတွေပေးဖို့အများကြီးလိုသေးတယ်နောက်ပြီးတော့ကျွန်တော်လွတ်တော်ကနေပြီးတော့ဥပဒေပြုတဲ့အခါမှာလဲเนาะဒါဟိုပါတီကြီးတစ်ခုကပဲဟိုလွှမ်းမိုးသွားတယ်လို့ဖြစ်တာမျိုးအဲ့ဒါမဖြစ်တင်ဘူးပေါ့နော်လူ့စေဝါပြဿနာပတ်သက်တဲ့ဗီဒီယို report တစ်ခုထုတ်လို့ရှိပါတယ်ကမ္ဘာပေါ်မှာဗိမ်းဆိုင်ပြုမှုနဲ့မူရေးဆေးဝါးထုတ်လုပ်မှုဒုတိယအများဆုံးလို့သတ်မှတ်ခံထားတဲ့မြန်မာနိုင်ငံဟာလွန်ခဲ့တဲ့1996ခုနှစ်ကတည်းကမူရေးဆေးဝါးပပျောက်ကင်းစင်လှုပ်ရှားမှုတွေကို15နှစ်စီမံကိန်းနဲ့လှုပ်ဆောင်နေနေခဲ့ပါတယ်။ဒါပေမဲ့2006ခုနှစ်လောက်ထိပဲနေငယ်ကျဆင်းခဲ့ပြီး2009ခုနှစ်နောက်ပိုင်းမှာတော့တစ်နှစ်ထက်တစ်နှစ်တရရပြန်လည်မြင့်တက်လာခဲ့ပါတယ်။ပြီးခဲ့တဲ့2013ခုနှစ်အတွင်း26ရာခိုင်နှုန်းတိုးပြီးမထရစ်တန်ချိန်ပေါင်း180တိရှိနေတယ်လို့ကုလသမဂ္ဂမူရေးဆေးဝါးနဲ့ရာဇဝတ်မှုတိုက်ဖျက်ရေးယုံရဲ့2013ခုနှစ်အစီရင်ခံစာမှာဖော်ပြထားပါတယ်။လက်ရှိဆိုးရအနေနဲ့လည်းဒါပညာပေးလုပ်ငန်းကြီးအဲ့ဒါတိုက်ဖျက်ရေးလုပ်ငန်းကြီးတော့လုပ်နေပါတယ်။ဒါပြင်နေတဲ့ကုလသမဂ္ဂပြောဆိုပေါ်တစ်ဖက်ကလည်းစီးပွားရေးတမားတွေရဲ့ဒါသူတို့ရဲ့စီးပွားရေးအရာဆောင်ရွက်နေတဲ့လုပ်ငန်းကြီးနောက်တစ်ခါခင့်တဲ့အညီတိုးတက်လာတဲ့အနေအထားပေါ်မှာလည်းအာဟိုအနည်းရှိတဲ့အနေအထားလေးချို့ဟာလေးတွေ့လာတယ်အခုလိုဘိန်းဆက်ပြိုးမှုနဲ့မူရေးဆေးဝါးထုတ်လုပ်သုံးဆမှုယုံနေပပျောက်ခြင်းမရှိတာဟာအစိုးရရဲ့စီမံခန့်ခွဲမှုညံပြင်းလို့ဖြစ်တယ်လို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရွှေမန်းကမကြသေးခင်ကပဲဝန်ဖန်ထောက်ပြပြောဆိုခဲ့ပါတယ်ဒုရဲချုပ်ဖြစ်တဲ့ရဲမှုချုပ်ဦးစော်ဝင်းကတော့နိုင်ငံတွင်းတည်ငြိမ်မှုမရှိတာနဲ့ပြည်တွင်းစစ်တွေကြောင့်တရားမဝင်မူရေးဆေးဝါးရောင်းဝယ်မှုထုတ်လုပ်မှုတွေကိုလျှော့ချဖို့ကြိုးစားတဲ့နေရာမှာခက်ခဲနေရတယ်လို့ဆိုပါတယ်မြန်မာနိုင်ငံဟာမူရေးဆေးဝါးတာစီနေနေရင်းနဲ့အစားထိုးဖွံ့ဖြိုးရေးလုပ်ငန်းတွေဆောင်ရွက်နိုင်ဖို့မြန်မာ၊လာအို၊ထိုင်း၊တရုတ်၊ဗီယက်နမ်နဲ့ကမ္ဘောဒီးယားစတဲ့နိုင်ငံတွေနဲ့နားလည်မှုစာကြုံလွှာကိုပြည်ခဲ့တဲ့2013ခုနှစ်မှာလက်မှတ်ရေးထိုးထားပါတယ်။